မင်္ဂလာပါခင်ဗျာတပတ်အတွင်းစီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာပါမတ်လ30ရက်နေ့ကနေပြီးတော့ဧပြီလ5ရက်နေ့အထိမြန်မာနိုင်ငံအနှံ့အပြားကလက်လံမိသမျှစုကြည့်ရရှိထားတဲ့စီးပွားရေးသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီတပတ်အတွက်ပထမဆုံးသတင်းပုဒ်အနေနဲ့အစိုးရတပ်တန်း၄နှစ်အတွင်းပြည်သူတွေအင်အားပိုင်ဆိုင်မှုဟာပုံမှုအလှမ်းဝေးသွားတယ်လို့အင်ချမ်းမြေအကျိုးဆောင်တချို့ကပြောလိုက်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ဒီကရနှစ်အနေငယ်ကစပြီးတော့မြန်မာနိုင်ငံရဲ့အချမ်းမြေဈေးကွက်အတွင်းမှာရင်းနှီးမြှုပ်နှံမှုအကောင်းလာပါတယ်။ဒါပေမဲ့ပြည်သူတွေရဲ့အင်အားမြေပိုင်ဆိုင်မှုကတော့သမရတပ်တန်း၄နှစ်အတွင်းပုံမှုအလှမ်းဝေးသွားတယ်လို့အချမ်းမြေအကျိုးဆောင်တချို့ကပြောပါတယ်။ဥပဒေတော့အစိုးရတပ်တန်းက2021ခုနှစ်မတ်လ30ရက်နေ့တုန်းကဒါတို့ဇာပေါ်စပြီးတော့ထုတ်ပြန်ထားတာပေါ့နော်။ဟို good governance နဲ့ clean government လို့ပေါ့လေ။ဒါရီယာဥစ္စာဖြစ်ပါတယ်။ဟိုပြောနေစရာကောင်းတဲ့ကိစ္စတွေပါ။နောက်တစ်ခုကလည်းဒီစီးပွားရေးဖွံ့ဖြိုးတိုးတက်မှုအတွက်ကိုလည်းသမရတက်လာစဉ်ကာလတည်းကိုကတကယ်ရည်မှန်းပြီးတော့ကြိုးကြော်ထားတာရှိပါတယ်။ထို့တော့လည်းပဲအင်အားပိုင်ဆိုင်မှုကလည်းပို့ပြီးတော့အလှမ်းဝေးသွားတယ်ဆိုတော့တွေ့နေရတယ်။ဆိုတော့တခြားအခန့်ကဏ္ဍတွေအောင်မြင်မအောင်မြင်တော့မသိဘူးပေါ့။ထို့တော့လည်းပဲအင်အားနဲ့ပတ်သက်လို့ရှိရင်တော့ပြည်သူအများရဲ့မျှော်လင့်ချက်ကဟိုဝေးသွားတယ်နောက်တစ်ခုကညှို့လင့်ထားသလိုလည်းပိုင်ဆိုင်မှုကမရှိလာတော့ဘူးတဖြည်းဖြည်းအရင်တုန်းကလွန်ခဲ့တဲ့5နှစ်ကမြို့လယ်မှာရှိတဲ့လူတွေကအခုကမြို့စုံတွေရောက်ကုန်ကြတဲ့ဘောဖြစ်ကုန်ကြတယ်လက်ရှိမှာတော့တန်ဖိုးနဲ့အင်ယာတွေကိုအကောင့်ထဲပေါ်နေတာတော့ရှိပါတယ်ဒါပေမဲ့လက်တွေ့အင်ယာဈေးနှုန်းတွေကတော့ပြည်သူတွေအတွက်လက်လန်းမမီသေးပါဘူးဒါကြောင့်မလို့ဒီတန်ဖိုးနဲ့အင်ယာအကောင့်ထဲပေါ်မှုနဲ့ပတ်သက်ပြီးဆက်လက်စောင့်ကြည့်ရအောင်မှာဖြစ်ပါတယ်လက်ရှိအင်ဂျင်မြေဈေးကွက်မှာအယောင်းဝယ်အေးလျက်ရှိပါတယ်။ဒါမဲ့အငှားဈေးကွက်မှာတော့ပုံမှန်အတိုင်းပဲရှိနေပေမဲ့အငှားဈေးနှုန်းကတော့ဆက်လက်တက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့အင်အားပိုင်ဆိုင်မှုအလှမ်းဝေးနေတဲ့အပြင်အိမ်ငှားကားအတွက်လည်းစိုးရိမ်ပူပန်နေရဆဲဖြစ်တယ်လို့အင်ဂျင်မြေအကျိုးဆောင်တွေကပြောပါတယ်ခင်ဗျာ။ဆက်လက်ပြီးတော့အစိုးရဗန္ဓာငွေတွေကိုစနစ်တကျသုံးမှုနဲ့တိစောက်ရေးလုပ်ငန်းတွေကိုအစိုးရက contract ပေးရမှာစီးပင်းစည်းကမ်းနဲ့အညီမဟုတ်ပဲနှစ်ဆင့်သုံးဆင့်ပေးနေတာတွေမလုပ်ဖို့ဘူး။ပြည်ထောင်စုလွှတ်တော်မှာအရေးကြီးအဆိုတင်သွင်းခဲ့တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဧပြီလ10ရက်နေ့မှာကျင်းပတဲ့ပြည်တော်စုလွှတ်တော်ပုံမှန်အစည်းအဝေးအတွင်းတာဂေတမဲဆန္ဒနယ်မှာလွှတ်တော်ကိုယ်စားလှယ်ဦးမောင်မောင်စိုးက2015-2016ဘဏ္ဍာနှစ်အမျိုးသားစီမံကိန်းဥပဒေကြမ်းနဲ့ပြည်တော်စုရဲ့ဘဏ္ဍာငွေရအသုံးဆိုင်ရာဥပဒေကြမ်းများအတည်ပြုပြဋ္ဌာန်းပြီးနောက်ဆက်လက်ဆောင်ရွက်ရမယ့်ကိစ္စရပ်များနဲ့ပတ်သက်ပြီးအချက်၄ချက်ပါအရေးကြီးအဆိုတစ်ခုကိုတင်သွင်းခဲ့ပြီးတော့လွှတ်တော်ကအတည်ပြုမှတ်တမ်းတင်ခဲ့တာလည်းဖြစ်ပါတယ်။စစ်သည်တွေးစည်းမှုတိုက်တာရတိရောက်တုံလောက်သောရေးယူဆောင်မှုပြုလုပ်ရေးအစိုးရရည်ရွယ်ချက်ကတော့ဗန္ဓာငွေတွေကိုစနစ်တကျသုံးမှုနဲ့တိစောက်ရေးလုပ်ငန်းတွေကို contract ပေးရမှာစီးပင်းစည်းကမ်းနဲ့အညီမဟုတ်ပဲနှစ်ဆင့်သုံးဆင့်ပေးနေတာတွေမလုပ်ဖို့ကိုတိုက်တွန်းတာဖြစ်ပါတယ်။ဦးမောင်မောင်စိုးတင်သွင်းတဲ့အရေးကြီးအဆိုနဲ့ပတ်သက်ပြီးလွတ်တော်ကိုယ်စားလှယ်အများအပြားထောက်ခံဆွေးနွေးခဲ့ကြပြီးတော့သက်ဆိုင်ရာဝန်ကြီးဌာနတွေကလည်းရှင်းလင်းပြောဆိုမှုတွေပြုလုပ်ခဲ့ပါတယ်။ဝန်ကြီးဌာနတွေရဲ့ဖြေရှင်းချက်တွေမှာတော့ contract တွေကိုတဆင့်ပြန်ပေးတာတွေမရှိဘူးလို့ဖြေဆိုသွားခဲ့ပါတယ်။အစိုးရစီမံကိန်းတွေကိုတဆင့် contract ပေးနေတာတွေကအောက်ခြေမှာရှိနေတယ်လို့ဝေဖန်မှုတွေရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ခုနှစ်လက်ဖက်ခူးရသည်မှာလက်ဖက်ခူးမဲ့သူတွေနှဲပါလာတာကြောင့်ကြောင်မဲမျိုးကလက်ဖက်ချံပိုင်ရှင်တွေဟာအခက်အခဲတချို့နဲ့ရင်ဆိုင်နေရတဲ့တဲ့ရင်ကိုတင်ဆက်ပေးခြင်းပါတယ်။ခုနှစ်လက်ဖက်ခူးရသည်မှာဒေသခံလုပ်သားတွေဟာလက်ဖက်ခူးတဲ့အလုပ်မလုပ်ကြတော့ပဲအိမ်နီးချင်းနိုင်ငံတွေဖြစ်တဲ့မလေးရှားတရုတ်ထိုင်းအစရှိတဲ့နိုင်ငံတွေမှာအလုပ်သွားလုပ်နေကြတာပိုများလာပါတယ်။ဒါကြောင့်လက်ဖက်ခူးမဲ့သူမရှိတော့ပဲလက်ဖက်ချံပိုင်ရှင်တွေဟာလုပ်သားရှားပါမှုပြဿနာနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။လက်ဖက်ခူးတဲ့သူတွေထဲမှာဒေသခံတွေမဟုတ်တဲ့အညာကလက်ဖက်လာခူးတဲ့သူတွေကတော့ကြောင်မဲမျိုးအနီးမှာတိုက်ပွဲတွေဖြစ်ပြီးနေမြေအေးချမ်းလာကြောင်မလာရဲတော့တာဟာလဲလုံသားရှားပါရတဲ့နောက်ထပ်အကြောင်းရင်းတစ်ခုပဲဖြစ်ပါတယ်အဲ့လိုပေါ့နော်တိုင်းရည်ကြီးကနည်းနည်းမှဟိုဟာပြုလို့ပေါ့တန်လေးတွေကြားနေကြတော့မလိုက်ကြဘူးကိုဂျွာလည်းပဲနည်းနည်းပါကဒီလိုမျိုးတောင်းကြီးရာသီလေးလာတယ်မပြီးဘူးလေအခုအချိန်ကထမ်းတက်နေကြတယ်လက်ဖက်စီးရတယ်အိုက်မာလေးလက်ဖက်စီးမကောင်းဘူးလေအဲ့အတွင်းတော်ဘက်တရားလေလက်ဖက်စီးမကောင်းတော့အဲ့လိုမျိုးဂျွာဒီရတဲ့ပတ်စံနဲ့သူတို့ခုတက်နေကျမတို့တက်နေပတ်စံနဲ့ပေါ့နော်တူတူလောက်ဖြစ်နေတယ်အားကြောင့်မလို့မသွားတော့ဘယ်လိုမနေသွားရပေါ့နော်လူလက်ဖက်ခူးရသူတွေအနေနဲ့တရက်ကိုဝင်ငွေကျပ်2500ဝန်းကျင်လောက်ရရှိကြပါတယ်လက်ဖက်ကုန်ကျန်းကနေကုန်ကျော်အဖြစ်ထုတ်လုပ်တဲ့လက်ဖက်6တပိတ်သားကိုကျပ်9500နေကြီး6000လက်ဖက်ဆိုတပိတ်သားကိုတော့1500နဲ့1600ကြားရှိနေပါတယ်ခင်ဗျာနောက်ထပ်သတင်းပုဒ်အနေနဲ့တင်ဆက်ပေးမှာကတော့မြန်မာနိုင်ငံရဲ့ပြည်သူအများစုဟာတရားဝင်မဟုတ်တဲ့ငွေကြေးအဖွဲ့အစည်းတွေနဲ့ဆက်ဆံဆောင်ရွက်နေတာအများစုရှိတယ်လို့နယ်သာလန်မီဒီယာကပြောလိုက်တဲ့သတင်းပဲဖြစ်ပါတယ်။မြန်မာနိုင်ငံမှာအားလုံးပါဝင်နိုင်တဲ့ငွေကြေးကဏ္ဍတိစောက်ရေးလမ်းပြမြေပုံစတင်ခြင်းအခမ်းအနားမှာသူကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ဒီငွေကြေးဆိုင်ရာလက်လန်းမီနိုင်မှုကဏ္ဍဟာမြန်မာနိုင်ငံအတွက်အရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်ပြီးတရားဝင်လုပ်ငန်းဆောင်ရွက်နေတဲ့ငွေကြေးအဖွဲ့အစည်းတွေနဲ့ဆက်သွယ်ဆောင်ရွက်ရင်အကျိုးရှိနိုင်တယ်လို့မီဒီယာကပြောပါတယ်။မြန်မာနိုင်ငံမှာအားလုံးပါဝင်နိုင်တဲ့ငွေကြေးကဏ္ဍတိစောက်ဖို့အတွက်
ရေသွေးပြေးွားတဲ့ငွေကြေးဝင်ဆောင်မှုကို2014ခုနှစ်မှာနိုင်ငံရဲ့အရွယ်ရောက်ပြီးသူဦးရေ300ရာခိုင်နှုန်း300ရာခိုင်နေ2040ခုနှစ်မှာ ၄၀ရာခိုင်နှုန်း300ဘူးဆောင်ရွက်သွားမယ်လို့သိရပါတယ်။ဒါကိုသက်ဆိုင်ရာတာဝန်ရှိသူတွေကမှန်ကန်တဲ့ပံ့ပိုးမှုတွေလုပ်ပေးမယ်ဆိုရင်လည်းအောင်မြင်မှုရရှိနိုင်တယ်လို့ပြောပါတယ်။ဒီအားလုံးပါဝင်နိုင်တဲ့ငွေကြေးကဏ္ဍတည်ဆောက်ဖို့အတွက်ဥပဒေလည်းရှိပြီးသားဖြစ်တယ်လို့ဒါရီကိုကြီးကြပ်မဲ့အဖွဲ့ကလည်းရှိပြီးသားဖြစ်တယ်လို့ဘန္ဒာရေးဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာ
ပေါ်တာရှိခဲ့ပေမဲ့2014နှစ်ကုန်ပိုင်းလောက်ကစပြီးတော့ကွန်ဒီဈေးတက်လာခဲ့တာအခုချိန်မှာဆိုရင်ကွန်ဒီတပိတ်တာကိုကြက်၄000ရအောင်ရအောင်ရှင်းနေပြီဖြစ်ပါတယ်ရေမြုံမှာရှိတဲ့ကွန်ဒီအဝယ်ဒိုင်တွေကဒေတာရင်းကွန်ဒီချန်ရှင်တွေလာရောက်ရောင်းချတဲ့ကွန်ဒီတွေဝယ်ယူပြီးတော့မျိုးစားလိုက်ရွေးထုတ်ကကွန်ဒီအလေးချိန်ပိတ်တာ60ဝန်းနဲ့အဲ့တွေတဲ့ထက်ချုပ်ပြီးတော့မှရန်ကု
ကျွန်တော်တို့ကကားကိတ်တွေအနေပြီးတော့ရန်ကုန်ကိုရအဲ့လိုမျိုးကိုနေ့တွေကိုရန်ကုန်ကုန်းစည်းကွက်ကမှတဆင့်ပြည်တွင်းကကွန်းရစားတုံးတဲ့စည်းကွက်တွေပြန်လဲရောင်းချကြသလိုအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုလည်းအဓိကတင်ပို့ကြတာပါကွန်းစည်းချလုပ်ငန်းလုပ်ကိုင်တဲ့တောင်သူအများစုဟာကွန်းစည်းတွေကိုစုခူးအချောက်လန်းတူလောင်ထားကြပြီးတော့ဈေးကောင်းရတဲ့အချိန်တွေမှာပဲတော့မှမျိုးပေါ်က
ပါတနေ့မှာပြန်များအတိလေးခိုင်တိလေးရှိပါတယ်ခွန်သီးမင်းတွေကိုမြန်မာနိုင်ငံအနှံ့ပြားမှာစိုက်ပျိုးဖြစ်ထွန်းမိမယ်မွန်ပြည်နယ်ကရင်ပြည်နယ်ရခိုင်ပြည်နယ်တနင်္လာရိုင်းဒေသကြီးနယ်ဘကိုးတိုင်းဒေသတွေမှာစီးပွားဖြစ်စိုက်ပျိုးကြပါတယ်ခင်ဗျာနောက်ပြီးကုန်သွယ်ရေးဆောင်မှာအချိန်တိုတိုနဲ့ကုန်စီရီစစ်ဆေးနိုင်မှုဓမ္မရိုက်ဆက်ကိုအေဘလာတရနေ့မှာစတင်အသုံးပြုနေပြီဆိုတဲ့
ကိုစစ်ဆေးနိုင်ပြီးတော့မှတန်အထူရှစ်လက်မအထိဖောက်ထွင်းကြည့်နိုင်တယ်လို့သိရပါတယ်low dangerous ဖြစ်တဲ့အတွက်တော့ကစီအားလုံးကိုစစ်နိုင်တယ်။အဲဓာတ်စီလည်းစစ်နိုင်တယ်။အဲခုနလိုစားတောက်ကုန်တွေလည်းစစ်နိုင်တယ်။အဲတခြားအဲစားတောက်ကုန်တွေတော့ဒီ electronic ပစ္စည်းတွေလည်းစစ်နိုင်တယ်။အကုန်လုံးဒီရောင်ကြီးကနေပြီးတော့ဒီကစီကိုဒုက္ခမပေးဘူး။အဲအဓိကကတော့သူကလူလောက်ပဲ။ဟောလူပဲဒုက္ခပေးနိုင်တဲ့အခြေအနေရှိတဲ့ပြီးတော့ကျွန်တော်တို့ကတော့ဒီဘက်မှာရှိတဲ့အနေအထားရတော့ကျွန်တော်တို့ကတော့တတ်နိုင်တဲ့ပစ္စည်းအကုန်လုံးကျွန်တော်တို့ကစစ်ပဲပစ္စည်းရဲ့လို့တော့ကျွန်တော်တို့ကတော့ဖွဲ့ချတာပါခုများပြီကုန်သွယ်ရေးဆောင်မှာအသုံးပြုမဲ့ X-ray ဓာတ်မှန်စာဟာမူဆယ်ကုန်သွယ်ရေးလမ်းကြောင်းမှာအသုံးပြုနေတဲ့အမျိုးအစားဖြစ်ပါတယ်ဒီစာအသုံးပြုဖို့အတွက်ဓာတ်မှန်ထိန်းချုပ်သူ2ဦးသာလိုတဲ့အတွက်ကုန်စည်စည်းစိမ်မှုမြန်ဆန်မယ်လို့လည်းကုန်သွယ်ရေးဆောင်တာဝန်ရှိသူကပြောပါတယ်ခင်ဗျာအခုဆက်လက်ပြီးတော့မွန်ပြည်နယ်ရေးမြို့ကကြပြဝပင်လယ်ကမ်းခြေမှာအကောင့်တွေဖော်မဲ့ပင်လယ်ကမ်းခြေဖွံ့ဖြိုးတိုးတက်ရေးစီမံကိန်း area အတွင်းကမြေယာတွေကဇင်းလုံးတွေမြင့်တက်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရဲမျိုးနဲ့ခေါ်စာမျိုးအနီးမှာရှိတဲ့ကြပြဝပင်လယ်ကမ်းခြေဒေသကဥယျာဉ်ခြံမြေတွေနဲ့ခြေရွာအတွင်းကမြေကွက်တွေဟာလုပ်ငန်းရှင်တွေလာရောက်ဝယ်ယူတာတွေကြောင့်မြေယာဈေးတွေမြင့်တက်နေပါတယ်။အရင်ကတော့ကြပြဝပင်လယ်ကမ်းခြေတစ်လျှောက်မှာရှိတဲ့ဥယျာဉ်ခြံမြေတွေနဲ့မြေယာတွေဟာပေ40ပေ60မြေကွက်တစ်ကွက်ကို730ဝန်းကျင်လောက်သာရှိခဲ့ပေမဲ့2014ခုနှစ်နောက်ပိုင်းမှာ Oran Company Limited ကကမ်းခြေတစ်လျှောက်မှာဟိုတယ်ဇုံနဲ့ပင်လယ်ကမ်းခြေခီးသွွားလုပ်ငန်းအကောင့်တွေဖော်ဖို့မွန်ပြည်နယ်အစိုးရထံအစီရင်ခံစာတင်ပြပြီးနောက်မှာတော့7,100ကျော်အထိမြေယာဈေးနှုန်းတွေမြင့်တက်လာတာဖြစ်ပါတယ်။ဒီနေရာကိုဥပမာပြရမယ်။ဒီအကွက်ဆိုရင်လွန်ခဲ့တဲ့နှစ်နှစ်က3,600နဲ့သူတို့ဝယ်တာတော့ပေါ့။အခုဆိုရင်3,100နဲ့ရောင်းမှဆိုရင်လူတိုင်းကလူပြီးဝယ်ကြမယ်အနေထားမှာရှိနေတာပေါ့။ဒီအကွက်ကိုပဲလို့အဲ့လိုမျိုးပေါ့။ဟုတ်ကဲ့။နောက်ပြီးတော့ဒီခြံအနေနဲ့ကြည့်မယ်ဆိုရင်ရွာပြင်ကခြံတွေပေါ့။ဒီပြင်ကခြံဆိုရင်လွန်ခဲ့တဲ့နှစ်နှစ်ကဆိုရင်30လောက်နဲ့ပေါက်တာရှိတယ်တော့မနေ့ကဒီချိန်ဆိုရင်350လောက်ပေါက်တာအခုဆိုရင်အကုန်လုံး300ကျော်လောက်ဖြစ်သွားတော့တရားနဲ့200ကျားဖြစ်ပေါ့။ကမ်းခြေတစ်လျှောက်မှာရှိတဲ့ဥယျာဉ်ခြံမြေတွေနဲ့ကျေးရွာအတင်းကမြေကွက်တွေကိုအခြားဒေသကလုပ်ငန်းရှင်တွေကလာရောက်ဝယ်ယူနေကြသလိုကျေးရွာဒေသအတွင်းမှာနေထိုင်ကြတဲ့ဒေသခံတွေကလည်းအစုအဖွဲ့အနေနဲ့စုဖွဲ့ပြီးမြေယာတွေကိုဝယ်နေကြတာပါ။ဥယျာဉ်ခြံမြေတွေနဲ့မြေယာတွေကိုဝယ်ယူရမှာတော့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးတွေထံမှာနှစ်ဦးသဘောတူစာချုပ်တွေနဲ့ဝယ်ယူကြတာပါ။2010ခုနှစ်နောက်ပိုင်းကာလတွေအထိကြပြဝပင်လယ်ကမ်းခြေဒေသမှာနေမြေအေးချမ်းမှုမရှိတဲ့အတွက်ရဲဝေးကလာရောက်လဲပတ်သူတွေနဲ့ပါခဲ့ပြီးအခုချိန်မှာတော့ရဲဝေးကနေကမ်းခြေကိုလာရောက်လဲပတ်သူတွေလည်းရှိနေပြီဖြစ်ပါတယ်။အမေရိကန်ဒေါ်လာ12,000ရင်းနှီးမြှုပ်နှံမဲ့ကြပြဝပင်လယ်ကမ်းခြေဖွံ့ဖြိုးတိုးတက်ရေးစီမံကိန်းအကောင့်တွေပေါ်မဲ့
လုပ်ငန်းစီမံချက်ကို Oran Company Limited ကနေပြီးတော့2014 August လကမွန်ပြည်နယ်အစိုးရထံစီမံချက်တွေကိုရေးဆွဲတင်ပြထားတဲ့ဖြစ်ပါတယ်။ဟိုတယ်ဇုံနဲ့ပင်လယ်ကမ်းခြေခီးသွားလုပ်ငန်းကိုအခြေခံမဲ့ဒီစီမံကိန်းကိုအပြာဝပင်လယ်ကမ်းခြေတစ်လျှောက်ကမြေဧက200ကျော်မှာအကောင့်ထဲပို့သွားမှာဖြစ်ပြီးတော့စီမံကိန်းစုံအတွင်းကြားရောက်နေတဲ့ကမ်းခြေတစ်လျှောက်ကမြေယာအများစုကလက်ရှိမှာတော့ဒေသခံတွေရဲ့ရာဘာတီဟိုနဲ့ကွန်းသီးပင်လိုနှစ်ရှည်တိနံစိုက်ခင်းစိုက်ပျိုးထားတဲ့ပိုင်ရှင်ရှိတဲ့မြေယာတွေဖြစ်နေပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့အစိုးရကထုတ်ပေးတဲ့ဓာတ်ဆီစင်းတော့ကပင်ပပေါက်စည်းထက်များနေတဲ့အတွက်ဓာတ်ဆီဆိုင်တွေရှုံးခံပြီးရောင်းချနေရတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။စွိုင်းဝင်ကြီးဌာနကနေဓာတ်ဆီတကားလန်းကိုထုတ်စည်း 3,450 ကျပ်နဲ့ဝယ်ယူရပြီးတော့လက်ရှိပေါက်စည်း 2,800 ကျပ်နဲ့ပြန်ရောင်းရတဲ့အတွက်တကားလန်းကို 650 ကျပ်ခန့်ရှုံးနေတယ်လို့စက်သုံးစီဖွင့်လှစ်ထားသူတွေကပြောပါတယ်။ဒီလိုလဲဓာတ်ဆီကိုတန်တန်လေးနဲ့ဈေးနှုန်းလေးနဲ့ပေးနိုင်မယ်။သူတို့ပြောတဲ့နှုံးနာနဲ့ 455 voltage နဲ့ကျွန်တော်ရောင်းမှာဆိုတော့ဒါဆန်ပဲเนาะဆန်လီတာပဲအဲ့လီတာအတိုင်းလဲကျွန်တော်တို့ပြေဝါလေးထုတ်ပေးမှာဆိုရင်ဒါအဆင်ပြေလာနိုင်ပါတယ်ဘာပြောပြောဈေးနှုန်းကိုလည်းအောက်တင်းသေးတွေတလောက်ကိုလည်းဖြစ်နေခင်ဗျာကျွန်တော်ဓာတ်ဆီစီက3,000ထက်မှာပြည့်အောက်တင်းက2,955ကျပ်ပဲရှိအဲ့ရဲ့ဈေးနှုန်းကွာဟာကျပ်ကလေးကိုလည်းပြန်လဲပြင်ပေးနိုင်မှာဆိုရင်တော့ပြန်အဆင်ပြေလာနိုင်ပါတယ်အစိုးရထုတ်စီကိုဝယ်ယူသူတွေကထုတ်ယူတဲ့စီရင်အတိုင်းအားရကိုင်းတော့နိုင်ငံတော်ကိုအခွင့်ပေးဆောင်နေရပေမဲ့စီမထုတ်တဲ့ကုမ္ပဏီကြီးတွေကတော့အခွင့်မဆောင်ကြတာတွေကြောင့်ပုဂ္ဂလိကဓာတ်ဆီဆိုင်ငယ်တွေအရန်နစ်နာနေရတယ်လို့သိရပါတယ်။အဲ့ခွဲတန်းကိုထုတ်တဲ့မြို့နယ်ရှိတယ်မထုတ်တဲ့မြို့နယ်ရှိတယ်။အခုတို့လိုကုန်တဲ့လေးတွေတပိုင်းတိုင်းဆိုင်လေးတွေကြတော့တန်းတန်းတွေအရှုံးခံပြီးတော့အခုတို့ကထုတ်ပေးပါလား။တကယ်လမ်းကိုအနည်းဆုံး600အရှုံးနဲ့ဆိုရင်ညီလေးတို့နားလည်မှာပါဘယ်လောက်ရှုံးမယ်ဆိုတာ။နောက်တစ်ခုပြောရင်အဲ့ဆိုင်တွေကိုဒီဝင်ခွဲတန်းရတဲ့သားနဲ့မထုတ်တဲ့ဆိုင်တွေဘလို့အေးယူမလဲဟလာဘလို့ကန့်သက်ချက်တွေရှိမလဲတရားဝင်ကိုလင်းမြင်တာဆိုစွိုင်းဝင်ကြီးဌာနအနေနဲ့တရေထုတ်ပြန်ပေးပါလက်ရှိစွိုင်းဝင်ကြီးဌာနကထုတ်ပေးတဲ့ဓာတ်ဆီကအဝါရောင်ဖြစ်ပြီးလူကြိုက်နေတာကြောင့်နိုင်ငံသားကဝင်တဲ့တကားလန်2900ကျပ်တန်းအောက်တင်း92တကားလန်3900ကျပ်တန်းအောက်တင်း95တွေသာဈေးကွက်မှာလူကြိုက်များနေရလို့73စီဆိုင်လုပ်ငန်းလုပ်ကန်သူတွေကဆိုပါတယ်ခင်ဗျာအခုဆက်လက်ပြီးတော့နောက်ဆုံးရကုန်စည်ဈေးနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘတ်တွင်စီးပွားရေးသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ကတော့တာနိုးပဲပါ